အားလုံးမင်္ဂလာပါ MM Viral တင်ဆောင်2020မှာပြန်လဲကြိုးဆိုလိုက်ပါတယ်ဒီနှစ်2020နှစ်တည်းမှာဘဝတစ်စစ်ချိုးပြောင်းလဲမဲ့ဤဘဝများကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ထုံးစံတိုင်းကျွန်တော်တို့ channel လေးကို like and share subscribe လုပ်ပြီးတော့အတစ်တင်တိုင်းသိရဖို့အတွက်ခေါင်းလောင်းလေးပါနှိပ်ခဲ့ဖို့တတိပေးထားကြပါတယ်ပထမဆုံးကတော့ဂျာတပတိနှင့်သားသမီးများအတွက်အရာရာထိတ်ဆုံးအောင်မြင်မဲ့နှစ်ဖြစ်ပါတယ်အချီကြီးကိစ္စမှာကုထက်တာမဲ့သူဒါမှမဟုတ်ကုထက်ကြီးမဲ့သူနဲ့ဖိုးစာဆောင်ရဖို့ရှိပါတယ်နှလုံးသားနဲ့အုံနောက်ပေါင်းဆက်ပြီးကျင်ဖို့ကိုရွေးရပါလိမ့်မယ်ဝင်ငွေကောင်းပြီးချီထားတဲ့ငွေများပြန်ရပါလိမ့်မယ်မိခင်နဲ့ဝင်းနေကြသူများပြန်ဆောင်ကြရပါမယ်မိခင်ရဲ့ကျမ်းမာရေးကိုစိုးရိမ်နေကြသူများအတွက်အထူးစိုးရိမ်ပွဲမရှိပါဘူးအထက်အရာရှိများဆရာသမားများပူဇော်မဆကူညီခြင်းကိုခံရပါမယ်အလုတ်အကိုက်တီမြဲပါလိမ့်မယ်အိမ်တော်ကြကံကောင်းတဲ့နှစ်ဖြစ်ပါတယ်အိမ်တော်ဈေးပွားတက်လိမ့်မယ်ကျမ်းမာရေးအထူးစိုးရိမ်ပွဲမရှိပါဘူးယင်မတော်တဆဖြစ်နိုင်ပါတယ်တတိထားဖို့ပါတောက်ကြတာသမီးများအတွက်နာမည်ကောင်းဂုံတည်င်းကြော်စောပါလိမ့်မယ်အတိတ်ကုသူကံယခုနှစ်မှာခံစားရပါမယ်တိတ်စိတ်ဤငိမ့်တဲ့နေရာကိုသာတွားလူစိတ်များပါလိမ့်မယ်အလောက်အကိုက်တည်မြဲပါမယ်အချစ်ရေးရမှာတော့ပုံမှန်ဖြစ်ပါတယ်ထီပေါက်ကိန်းရှိပါတယ်အလူအတန်းလောက်ရဖို့လည်းရှိသလိုရွှေဝင်ပြီးဝင်တဲ့ဥစ္စာဒဏ္ဍတွေကမြဲပါလိမ့်မယ်တင်းလာသားသမီးများအတွက်ရာဒူတူအလုတ်အကိုင်အခွင့်လမ်းများစုတ်ကိုင်ပိုင်ဆိုင်ရပါလိမ့်မယ်မင်းဆိုးရာဇာများရဲ့မြောက်စားခြင်းကိုခံရပါလိမ့်မယ်အတိုက်ခံများပေမဲ့လည်းအတိုက်ခံများကိုအောင်နိုင်ပါမယ်အချီကြီးကိစ္စမှာနားလည်မှုလွဲမှားမှုဖြစ်နိုင်ပြီးจิตတူနဲ့မကြာခဏစကားများရတတ်ပါတယ်အစိုးရဝန်ထမ်းကုမ္ပဏီဝန်ထမ်းများနဲ့ဖိုးစာဆောင်ရတတ်ပါတယ်ကျမ်းမာရေးအထူးစိုးရိမ်ပွဲမရှိပါဘူးတပက်အချွေအရန်ပေါ်များပြီးဆရာတဆူဖြစ်နိုင်တဲ့နှစ်ဖြစ်ပါတယ်လက်အောက်ငယ်သားများရဲ့ကျေးဇူးတည်တတ်မှုကိုခံယူရပါလိမ့်မယ်အလုတ်အကိုင်နေရာပြောင်းရပါလိမ့်မယ်ထီပေါက်ကိန်းရှိုံတင်မကဘူးတိန်းတထောင်500 300စတဲ့စုလက်များပေါက်ကိန်းရှိပါတယ်တင်းငွေသားသမီးများအတွက်တင်းငွေသားသမီးများစုတ်ရောစမ်းပါပွင့်ပြီးအိမ်တော်ကြခင်ရှိပါတယ်သားသမီးယတနာထုံးကားပါလိမ့်မယ်ရွှေရောငွေရောဝင်ပြီးမြဲပါမယ်အလိုအတန်းများကိုပြုတ်လုရပါလိမ့်မယ်လူမွေးလုံငန်းများရပါလိမ့်မယ်ရာထူးတူလိမ့်မယ်အလုတ်အကိုင်စီးပွားအဆအဆအာယာယာအစင်ပီမဲ့နှစ်ဖြစ်ပါတယ်ကျမ်းမာကြီးအထူးစိုးရင်ပွဲမရှိရေချိုးမားတတ်ပါတယ်ဘုဒ္ဓဟူတောက်ကြတာသမီးများနဲ့စတ်တူအလုတ်လုပ်ရင်ပူအစင်ပြေပါလိမ့်မယ်။ထီစုကြီးပေါက်ကိန်းရှိပါတယ်။ဘဝတစ်စစ်ချိုးပြောင်းလဲမဲ့ဤဖော်များကတော့ဒါပါပဲ။အားလုံးကျေးဇူးတင်ပါတယ်။